မန္တလေးမြို့ရဲနာဘုံတက္ကသိုလ်ပြည်ထောင်စုခံမှမှာဒီကနေ့ဩဂတ်စ်လ28ရက်နေ့မနက်9:00ကရဲနာဘုံတက္ကသိုလ်ကျောင်းသားများတမကယတကတရွေးကောက်ခံမေဂျာကိုယ်စားလှယ်များကျန်းသစ္စာကျင်းစုပွဲကျင်းပခဲ့ပါတယ်။အဆိုပါကျန်းသစ္စာကျင်းစုပွဲမှာတမကဥက္ကဋ္ဌအသင်းနဲ့အလုပ်အမှုဆောင်အဖွဲ့ဝင်များရွေးကောက်ခံကိုယ်စားလှယ်များကကျန်းသစ္စာကျင်းစုခဲ့ကြောင်းကျန်းသစ္စာကိုမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်မှတိုင်ဆိုပေးခဲ့ကြောင်းဥက္ကဋ္ဌနှင့်အဖွဲ့ဝင်များကိုကျောင်းသူကျောင်းသားများရဲ့မဲဆန္ဒနှင့်အညီရွေးချယ်ခဲ့ကြောင်းသိရပါတယ်။ကျန်းသစ္စာကျင်းစုပွဲနှင့်ပတ်သက်ပြီးတမကဥက္ကဋ္ဌတန်မင်းညူကအခုလိုပြောပါတယ်။ဒီကတော့ကျွန်တော်တို့ရတာဘုတ်တက်ကျောင်းသားများတာဝန်ခံရတဲ့ကသားရဲ့ပထမဆုံးအရေးပေါ့ကျောင်းလုံးတိုင်းနဲ့ရွေးကောက်ခံမေဂျာကိုယ်စားလှယ်ကျန်းသစ္စာကျင်းစုပွဲကျန်းသစ္စာကျင်းစုပွဲမှာတော့ကျွန်တော်တို့ဝန်ကြီးချုပ်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်တို့တော်တော်များများတက်ရောက်ပြီးတော့ကျွန်တော်တို့ကျန်းသစ္စာကျင်းစုပွဲကိုဒီကလောရရွေးချက်ကတော့ဒီအလေးထားလေးကိုပြန်ပြီးတော့ရှင်းတိုင်းတာဖြစ်ပါတော့ဗျာ။ဒါလည်းတစ်ချိန်က1956မှာဦးနုကိုတိုင်ကမန္တလေးရတာဘုတ်တက် sorry ရန်ကုန်တက္ကသိုလ်ထဲမှာကျန်းသစ္စာကျင်းစုပွဲရဲ့အလေးထားအစဉ်လာရှိရပေါ့နော်။ကျွန်တော်ဒါလေးကိုလည်းပြန်ပြီးတော့တက်သွင်းနေတာလည်းပါတယ်။နောက်ကျွန်တော်တို့ရွေးကောက်ခံရကိုယ်စားလှယ်မေဂျာတွေကိုကျောင်းသားကျောင်းသူတွေနဲ့မိတ်ဆက်ပြီးလုပ်တီချဲပါတယ်။နောက်တစ်ခုကတော့ဒီပွဲလေးကိုတစ်လိုက်ပုံဖြစ်အောင်လို့ကျွန်တော်တို့ဟိုပွဲရပြီးရင်ဘာလို့မှလဲဆိုရယ်ခေါင်းစဉ်နဲ့ final discussion မှာကျွန်တော်ထည့်လိုက်တယ်ပေါ့နော်။အဲဒီစီစဉ်တော့နဲ့ကျွန်တော်လုပ်တော့ဖြစ်ပါတယ်။တမကဥက္ကဋ္ဌအသည်ဖြစ်တန်မင်းညိုဒုတိယဥက္ကဋ္ဌတေးအဖြစ်နန်းရွှေဤလိုင်းနှစ်အဖြစ်ဆိုင်းအောင်ဝင်းထွန်းအထွေထွေအတွင်းရမှုအဖြစ်သွန်းအိမ်စီတန်တွဲဘက်အတွင်းရမှုအဖြစ်မင်းခန့်ကျော်လင်းဇွဲသူရာထုတ်ကောင်တို့မှတာဝန်ယူဆောင်ရွက်သွားမှာဖြစ်ကြောင်းသိရပါတယ်။ရွေးကောက်ခံမိကြကိုယ်စားလှယ်18ဦးအတွင်းမှရွေးချယ်ခြင်းဖြစ်ကြောင်းပညာသင်နှစ်တစ်နှစ်လျှင်တစ်ကြိမ်လုံးဖြင့်ရွေးကောက်တင်မြှောက်သွားမှာဖြစ်ကြောင်းသိရပါတယ်။